deixa bem que assim na mala do curso ativa né a co a chamou o curso a dele já pode fazer né a daí a me a sete com o outro salão a quando com ele a me sete a gente só fazer né thora pia de macau to amu a ia lou so lou ko koe ka jue ten yi a te ko sao do lei mi thora pia di ten yi thwe chin ne wi chi lou ko zu khu ma sa jue a se le pye sao do lei mi pa thora lu pa ru ko ma pia si ka chi ko ba se amen ra su ye chu lu a chi ma chi mi so ki ne ma chu na su ta la ne a lu me si chi so Proshin pya namaro ko chima ne proshin Iloka ma keke nyo nyo teka ne proshin pya Tamiro atata ko kwe kabi proshin pya Tamiro atutukwa di ma proshin pya Nyo paro ko jana ya me Achin kole pishin pere kwe kuro jeju di ne Proshin pya I asisin kole buniro pya api Proshin la pya le Tamiro jana ere koro nyoku paro kole tamiro atata ma selebi kong a pise lo muka. Koro shimpia I asisin asa le sa untai kole koro shi atu pa shi le. Koro shimpia ele lo na bi asisin lo so nuko yeshu na manda seka na bar pa pia ke. Amen. Thank you.
Thank you.
Raso e tendo arma e lo ha detto in silenzio. Ginnaggio. ကျွန်တော်တို့ဒီငါးလပိုင်း6ရက်နေမှာအားလုံးပဲပေါ့နော်ဒီမှာရှိတဲ့ညီကောင်မောင်တို့မှာဒီအားလုံးအဲ့ဒီနေရာတော့ဒီမှာအားလုံးဆိုဆိုညီညီရှိစေခြင်းလေဘာဖြစ်လို့ဆိုတော့တခြားစတိတ်ကဆရာတွေလည်းလာမယ်လေကျွန်တော်ဖိတ်ထားတာအများကြီးပဲလာမှာဟိုဟိုပါလေဘတ်တာခရစ်ကနေပြီးတော့ဒီဟို6နိုင်ခွဲ9နိုင်တော့မောင်းတဲ့နေရာနေပြီးတော့လည်းလာကြမယ်နောက်ပြီးတော့ဘောနက်ကလေးတို့တခြားနေရာတွေကနေအိန္ဒိယနာပိ
ဒီအဲ့အဝေးကလာတဲ့လူတွေကဒီမှာညမိတ်ဘူးဒီကဝုဒ်ပစ္စည်းဝေးပြတယ်သူကတန်ပြန်မယ်ပြန်မယ်ဆိုတော့ကျွန်တော်တို့ဒီနည်းနည်း saw people ဝုဒ်ပစ္စည်းဝေးလေအဲ့ဒါကြောင့်အဲ့ဒီနေ့မှာ7နာရီထုံးမှာစဖို့ရည်ရထားတယ်ဒါပေမဲ့အတိအကျတော့မှတ်မှတ်သေးဘူးဘာလို့လဲဆိုတော့ကျွန်တော်တို့အခုဖျားเจ้าနေရာငှားထားတာရတော့မယ်တကယ်လို့များရခဲ့ရင်အဲ့ဒီဝုဒ်ပစ္စည်းဝေးလုပ်တဲ့အချိန်က3နာရီခွဲမှာစမယ်ဖျားเจ้าနေရာကမရဘူးဆိုရင်ဒီအိမ်မှာတော့မနေဘူးဥဆိုးတဲ့လူအိမ်မှာပဲဘာလို့လဲဆိုတော့လူအများကြီးလာမယ်ဆိုတော့ ကျွန်တော်တို့နေရာခက်ခဲရှိတယ်လေအဲ့ဒါကြောင့်ဒီအိမ်မှာတော့ကျယ်တယ်ဆိုတော့ဒီမှာပဲလုပ်မယ်တကယ်လို့ဖះเจ้าငှားလို့ရပြီဆိုရင်တော့ကျွန်တော်တို့ဖះเจ้าမှာလုပ်မှာဖះเจ้าကလည်းဟိုတကဥဆိုးတဲ့လိုက်ကြည့်ပြီးတော့ကောင်းတယ်တော်တော်ပဲတန်တန်ပြန်ပြန်နဲ့တကယ်ပဲအရန်ကောင်းတာအသစ်ကလေးပဲဖះเจ้าအသစ်ကလေးပေါ့နော်လူရောက်တရားငှားစေတော့ထိုင်လို့ရတယ်ဖះเจ้าအခုကျွန်တော်တို့ငှားဖို့အ
အငွေကြေးပါမှာတော့အပူပင်စရာမရှိဘူးသို့တော်냐လဲဒီဟိုဘောနော်အစ်စုရံကြေးတစ်နှစ်စာခုနှစ်ရာပေးရမယ်အဲ့ဒါလဲကျေးဇူးတော်ကြောင့်ဒီကိုလိုအောင်နေပြီးတော့သူကနေသူသူဟလှူမဲတဲ့အဲ့ဒီခုနှစ်ရာကိုအဲ့ဒါပြရရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းတယ်ဘောနော်အဲ့ဒါနောက်ပတ်တည်တကယ်တော့များတကယ်လို့ဘုရားကြောင့်ရပြီဆိုလို့ရှိရင်ကျွန်တော်တို့ဘုရားဝိပုစီဝေကိုကျွန်တော်တို့ဒီဘုရ
yeshu nama apje jeno peko re a dong ben la jaba lo jeno peo jeno bono biya jeno kong jeno. Oh, siya muze lame, siya muze lima cha na tina la biro lo pe me tua tong ye lame, o lo ucha la biro tau cha lima ni me ni biro sri ni me na cha ni ya ni cha biro ari hu onak ni ma tua biro cha na tina dong ma di ma tong ye cha na tina dong ma bono ara cha na tina le la jaba lo are di biro cha no ka na la biro chu pe me a chei no ma swe ya lo pe a chei sa me so lo cha no lo ma ti te o lo u ne cha la biro tau cha tong ye ตรงเนี้ยจํานวนนี้มาจํานาตินั้นชื่อเสียโมเสถองชูอันนี้ก็จํานวนเราลาไปแล้วเต็มไปมาဖြစ်တယ်ဆိုတော့လည်းကျွန်တော်နည်းငယ်ပြောခြင်းနဲ့ဘုရားရှင်ခေါ်ယူပေးပါစေရာစွေးထုတ်ခြင်းပါတက်တဲ့ခါချင်းနေလို့ရှင်ရှင်တက်တဲ့ခါရမယ့်အချင်းကိုလည်း ကျွန်တော်ကခရီးအနာဟုတ်တယ်တခီယေရှုကိုမိမိကိုယ်တိုင်ပိုင်ရှင်တဲ့ယုံကြည်တယ်ဒါပေမဲ့ကျွန်တော်အသက်တာပိုင်းမှာပါဖြစ်တယ်ဆိုကျွန်တော်အသက်တာပိုင်းကမပြောင်းလဲဘူးကျွန်တော်ဘာဖြစ်လို့ဒီအရက်ကိုလေကျွန်တော်မပြတ်နိုင်ဝဲဟိုအိမ်သွားလဲတိုက်အိမ်သွားကျွန်တော်လည်းပြန်တိုက်ဝဲအဲ့လိုကျွန်တော်ဘုရားမှာဖြစ်တာပါဗျာဒီရာကိုကျွန်တော်ကအဲဘယ်လိုမျိုးဟိုကျွန်တော်ကဒီလိုကိုယ့်က
อ่าจนเราไม่ตัดไหนผู้พระฤาษีจนเราไม่ตัดไหนผู้จนเราก็พระฤาษีไม่ลุกไปว่าบ่จนเราไอ้สิทธิ์เทมจนเราสู้ต่อกันพระฤาษีจนเราไม่ลุกไหนเลยครับพระฤาษีลุกไปมาเอเดนเนี่ยพระฤาษีนะจนเราบอกว่าโลกเลยเลยจนเราโลกดีดีตุ๊กตันจ้ามาป่าเลยเนาะจนเราโลกดีตุ๊กตันจ้าขันจีตุ้มมาแล้วมันดีอยู่จนเราขนาดดิฉาเลย
ဒီကချစ်တော်မူတော့သူကိုသုံးမတော်မူတိုင်းတုတ်တန်ခဏီတော့မော်နော်စတိကနဲ့ကျွန်တော်စနစ်ဒီကျွန်တော်ခွန်အားရတယ်ကျွန်တော်ဖတ်ပါမယ်ငါသာသာဝရဖျားသုံးမတော်ချင်းကိုမမဘယ်မနေနေဒီအဖြစ်ကိုစစ်စေးတော်မူတော့ခါစိတ်မပြည့်စေနေသာဝရဖျားဒီချစ်တော်မူတော့သူကိုသုံးမတော်မူတိုင်းနေတတ်တော်မူတော့တာကိုတန်ခတ်တော်မူတိုင်းအဲ့ဒီဟာကိုကျွန်တော်အခွန်အားရတယ်ဘယ်တော့ပြောမလို့ဆိုကျွန်တော်က အဲ့မှာသူ့တောင်းလိုက်တဲ့အခါမှာကျွန်တော်စိတ်ထဲမှာကျွန်တော်ဖျားသခင်ကျွန်တော်အားလိုက်တဲ့အခါမှာဖျားသခင်ကကျွန်တော်ဘာပေးတယ်လဲဆိုတော့ဒီခါနာချင်းဆိုတာပေးတယ်ခါနာလည်းကျွန်တော်လုံမလုံနိုင်တော့ဘူးတာနာအဲ့ခါနာလည်းကျွန်တော်အဲ့ဒီခါနာတန်းလန်းနေတဲ့သူများအိမ်သွားခေါ်လိုက်ကျွန်တော်တောက်သေးတယ်တော့ဒီလဲတောက်သေးတယ်ရဲ့ကျွန်တော်တော့မချက်နိုင်တော့ အဲ့တော့ဖျားသခင်ကတလနေလဲလို့လို့မြန်နနနေလဲဖေးခါမှာသွားချက်လဲဒီဆရာဦးမသွားတမ္မန်ရိုက်ရင်တမ္မန်မပေါ်ဘူးအဲ့ဒီဟာဘာတမ္မန်သွားရိုက်လဲစီးလဲစစ်တယ်မပေါ်ဘူးဒီကြောက်ကဆိုတာမသိဘူးတော့ခါကြမှာကျွန်တော်ဒီအရက်တွေမတော်ဘူးနေရဲ့ဆိုတော့ဖျားသခင်ကကျွန်တော်ကိုကားပြင်လိုက်တာအဲ့ဒီမှာဒီမှာကြောက်ကမှာနာလာတဲ့ဟာကျွန်တော်ပြီးတဲ့ခါမှာဆရာဦးမသွားပါဘူးဟိုကြောက်ကမှာကြောက်ရ
ကျွန်တော်တို့ရေလုတ်ပြီးပြီအခုတရားဆိုရင်၄၅၆ရက်တော့တားနာတော့ကျွန်တော်အခုဒါမှကျွန်တော်လုတ်တာကအခုကျွန်တော်ပုံသူနေလုတ်တယ်ဆိုတော့အခုလေးတော့ရှိဘူးเนาะဒီနေ့ဆိုရင်ဒါပေမဲ့တော်တော်လေးတက်တာပါသူများတို့ပြောဝေဒနာခံစားရတာမျိုးတို့ကျွန်တော်ရှင်မသိမရှိဘူးတဲ့ရက်ကတော့ကျွန်တော်ခံစားရတယ်ကျွန်တော်လေးလက်အိတ်တော်မိတ်နေတယ်အဲ့မှာဖျားရခင်မဲ့ကျွန်တော်စိတ်ထဲမှာဖျားရခင်မဲ့ညီတက်
ဒီဘာကြောင့်ကျွန်တော်တို့ဒီစာကြည့်လို့ပဲခါမှာဆူတောင်းပေးကြတဲ့ညီကောင်တော့လည်းကျွန်တော်ကျေးဇူးတင်ပါတယ်။ဘာလို့ဆူတောင်းခြင်းကကျွန်တော်တို့ခွန်အားဖြစ်တဲ့ဟိုတခါဆရာပြောလို့ပေါ့ကျွန်တော်တို့ရှိမှာယုံကြည်ခြင်းအနည်းငယ်ရှိနော်မှာဒီဘက်တောင်းဟိုဘက်တောင်းရှိနိုင်တယ်ဆိုမှကျမ်းစာထဲမှာရေးထားတယ်ကျွန်တော်တို့ခွန်အားရတယ်။အဲဆူတောင်းပေးကြတဲ့ညီကောင်တော့တော့ဆရာနဲ့တကွာပေါ
ကျွန်တော်ရဲ့တက်တာမှာလည်းတော့အကျိုးခံစားခွင့်ရှိတဲ့အကြောင်းနဲ့ကျွန်တော်တက်တဲ့ခါကျမှာလည်းအမဟုတ်ဘာဖြစ်ဖြစ်ကျွန်တော်ရဲ့တက်တာမှာအခုကျွန်တော်ကအရေးတောက်ချင်တဲ့စိတ်ကမရှိတော့ဘူးဆိုရင်ကြားခဲ့ကျွန်တော်ကနားလည်းနော်ဖျားသိမ်တန်ခိုင်းခဏပြောလို့ဒီမှာမမပဲမနေနဲ့လို့ပြောရယ်နော်နားလည်းဖျားသိမ်တန်ခိုင်းတာနားလည်းအဲဒါမဲ့ကျွန်တော်ကဟိုကျမ်းစာမှာရေးတာတော့ကေတင်ရှ
ကျွန်တော်ကတော့ကျွန်တော်ဘယ်လိုဖျားဆိုတော့ဘာမှမရှိဘူးအဲ့လိုမျိုးနေပါအသက်တာလည်းမှလည်းတကယ်တော့တောင်းတော့တကယ်တော့ခေပင်တောင်းလိုက်တာပဲမညှို့ပြီတော့မညှို့အခုတော့ကျွန်တော်ညင်းတော့ပဲဘာလို့လဲကျွန်တော်ကဘာကြောင့်လဲဆိုရင်ကျွန်တော်ရဲ့အသက်တာမှလည်းဟိုတိဆောက်ဆရာလည်းမရှိဘူးသူများကပုံမှန်လည်းဟိုတိမိသေးဆရာလည်းဖြစ်တယ်အဲ့ဒီဟာက ကျွန်တော်အခုပြောင်းတော့အခုကျွန်တော်ငါးလောက်ရှိတော့ကျွန်တော်လှုပ်လို့မယ်ဆိုရင်ဒီတောင်းကျော်လောက်တော့ဝေမှာပေါ့လေနော်ပြောမယ်ဆိုရင်ကျွန်တော်ဝေးကြီးနဲ့ဆုံးရှုံးတာပေါ့နော်ကျွန်တော်ကိုခန္ဓာမဲ့ဆုံးရှုံးတာမို့ကျွန်တော်ရုပ်ပြောမှာဆိုရင်ဒီကြည်ပေါ်တူးတဲ့မို့လဲဆုံးရှုံးတယ်အဲ့ဒါမို့ကျွန်တော်ကဒီဖျားခင်ကိုကျွန်တော်ကဒီကနေ့နဲ့ဆိုကျွန်တော်မတောက်တော့ဘူးဒီမှာလည်းတင
အားလုံးကိုကျေးဇူးတင်ပါတယ်အာမင်အားထူးဆုတောင်းခံပါတယ်ထူးဆုတောင်းဆရာတော်ကောင်းပါဆရာဆရာတော်수도가자신이제로야되는데그때수도가치면되듯이수도가자마자수비인데요너가디아쿠쿠피스위피저너인디아나폴리스고변하면고인가고뺏어다이마네그다랑키대야고가피고뭐나뺏다변하고수도비와로나우여고바무상가로아노그래서시발에만샤포로아라리다시이제또내또내배야가공화를빼고거나그다음에배야가만들어서삭감
အဲ့ဒါအားလုံးပဲအစီအပြေကိုနောက်တစ်ခါတော့သူအကြီးကြီးတက်နေခံနေမယ်ဒီဘက်တော့မခံသေးဘူးလေဒီကူခိုင်သူလောက်တော့လုံးပြောင်းတဲ့ဘုရားခွဲကပေးဖို့ကိုတော့မနာလို့ဒီခေတ်လည်းစိတ်လေးကူခိုင်ဒီကူခိုင်ဆုံးကူခိုင်ပါတယ်ဆက်ဘူးလည်းပဲကျွန်တော်တို့တင်းတော့ပါတယ်အပတ်တိုင်းဒီလိုလာမယ်ဒီလိုတင်းအောင်လုပ်လာမယ်ဆိုတော့ဒါကျွန်တော်တို့အင်အားပြည့်လာတော့ပြည့်ပြီနောက်တော့ပဲမယ်လိုတဲ့ပဲအဲလိုအပ်တာလေးပြည့်စုံမှုအဲမိသားစုတို့အတလုံးကိုင်ကြရအောင်ပဲဆက်တော့ပဲမယ်ဆိုတော့ဟုတ်ပါဘူးဒီနေ့လာတယ်အရင်တော့လည်းလာတယ်ဟုတ်ကဲ့ဦးစိုးရဲ့ဟုတ်ဆိုရလို့လည်းအားလုံးအိမ်ပြန်မှနေတော့လည်းတော့တို့လိုကိုင်းနေရတယ်အားလုံးပဲစီပြေမှုနောက်ပြီးတော့ဟိုတော့ပြည်နယ်ကမှယူကဘာလို့လိပတ်နာလိုပဲတော့မယ်တော့ပွဲမယ်တော့ပေါ်မယ်ပွဲမယ်တော့ပေါ်မယ်ပေါ်မယ်ဟုတ်ကဲ့လိပတ်နာလိပတ်တော့စတာပြောင်းပြီးဘူးကြာနောက်ပြီးတော့လာအဲသူကြာတာပြေးတောက်ကြမှာဆရာမှုသက်ထောင်ကျွန်းကျန်းသာတင်တဲ့ဒီမှာလာလို့မတော့ရအဲ့ဒါအားလုံးအစီအစဉ်ပို့တော့နောက်9လပိုင်း6ရက်ဒီမှာကျွန်တော်တို့ဒီအသင်းတော်ဖွင့်ပွဲရှိတယ်အဲအနေနဲ့ရဲ့အကောင်လာကြလိမ့်မယ်အဲ့ဒါဒီအားလုံးအစီအစဉ်ပို့9လပိုင်း6လပိုင那我那些自家的表情呢我连那数不到的真的嘞数到没声音了ဆူတော့ဒီမှာကျွန်တော်စကားနေငယ်ပြောချင်တယ်ကျွန်တော်လည်းပြောမယ်ဆိုရင်အခရိယန္တာပြောတာလေကျွန်တော်ကဆူတော့တိတ်မတောင်းတတ်ဘူးဒါပေမဲ့ဘုရားသခင်ကအကုန်လုံးရဆိုကျွန်တော်ကလည်းဟိုဘတ်စမဆိုတုံတယ်တော့ကျွန်တော်ကတောင်းလိုက်တာတုံတယ်ကျွန်တော်ကပြောမယ်ဆိုရင်ဟိုခရိယန္တာပြောတာကျွန်တော်ကပြောမယ်ဆိုဆူတောင်းချင်တဲ့အားနေတယ်အတ္တပိုင်းမှာလည်းအားနေတယ်ဘာလို့ဟိုဒီဒီအတင်းတော်မှာဆိုကျွန်တော်ပေါ်ဝင်လာဆိုဒီဆရာရဲ့တော့ပြောမယ်ဆိုသူကလည်းကျွန်တော်ကိုပြောမယ်ဆိုဒီဒီနောက်ဘာတော့နေပဲကျန်းသာနေပဲသူကရှင်းပြလေသူကတင်းတော်ဆွဲတာလို့ဘာလို့မရှိဘူးသူရှင်းပါဒါအဲ့တော့ကျွန်တော်လည်းဒီမှာပါဝင်တာတော့ဘောနော်ဒီသူကလည်းကေတင်ချင်းကိုပဲပြောမဆိုဝင်းကားတက်တက်ခါမှာအခုကျွန်တော်တို့ကုံလို့မလဲတောင်းရှိတယ်နော်အခုကျွန်တော်တိပီကေတင်ချင်းကြောင်းနားလေပြီလက်ခံရရှိလို့သူများလည်းဝင်းကားရမှာလေနော်အဲ့တော့မို့ကျွန်တော်ရဲ့အားနည်းချက်ကိုလည်းခုလိုပြကြပါလို့ question တော့သူကစတောင်းကြအောင်ကောင်းကင်ဘုံနဲ့ရှိတော်မူတော့သာဝရအဖမြတ်စွာဘုရားတခင်ကိုတော်ဒီတန်ရှင်းပါလေကိုတော်မိမြပါ၏ညနေတစ်ပတ်ကိုတော်ကိုကျွန်တော်တို့တစ်ပတ်ပြန်နေရုပ်ပြုတ်ကိုကိုရရဒီခွင့်ကိုပေးတော်မူလို့အတွေ့အကြုံသူဒီမှာ၏အဖဖျားအဖဖျားတခင်ကျွန်တော်တို့ဒီအေမပြည့်မဆုံးမဆုံးနေပါဒါပေမဲ့ဖဖျားတခင်ဒီပြည့်စုံဆုံးနေတော်မူလို့ဘုရားဖြစ်ပါ၏အရာအလုံးကိုတတ်နိုင်တော်မူလို့ဘုရားဖြစ်ပါ၏ဒီဘုရားတခင်မလုံနိုင်တော့အရာတစ်ခုမှမရှိပါကျွန်တော်တို့ဘုရားတခင်ကိုယုံကြည်ပါ၏အခုကျွန်တော်တို့ဘုရားရှင်မှာတောင်းလျှောက်တော့အရာအများကြီးရှိပါ၏ပထမဆုံးအနေနဲ့ဘာပွေးဆန်ရှေးပါမှာသူဒီအလောက်ကံကိုဟိုရရှိဖို့ရတဲ့သူအင်တာဗျူးသွားမရှိပါ၏သူအပေါ်မှာလည်းဘုရားသခင်လမ်းပြကွဲကွာဆမတော်မူပါဘုရားသခင်ရဲ့သူအားရှိ၍ဘုရားသခင်ဤတက်တဲ့ခဏိုင်တော့တာအတယောက်ဖြစ်စီတော်မူပါသူ၏တက်တာကိုလည်းဘုရားသခင်ပြုပြင်ပေး၍ကောင်းမွန်တော့တက်တာ၌လျှောက်လာ၍အောင်မြင်တော့
ลูดาเดียวพิสิโดมูบาอยากกินตัวพอมาเลยกองจีไปโดมูบาโอ้พาพยาธิเคนเอ็มเนี่ยพยานเสียโอ้จังรู้ติงโอ้อุตส่าห์ในรถเสียเลยตัวเอลล่าขาดเดียอินเดียนาโพลิสโกตัวพยามีพิบัติเลยดีลังคีมาเลยสรุปมาที่ซูมนีเบะอัตตาตัวลาโกพยาธิเคนเด็กก้าวไปสอบเชาไปโดมาที่โดโกปูมาเยื่อเอ้ซาเดตบู โอเคดิฉันกูวิ่งอัดที่ขนาดนี้เนาะต่อเสียกองตบาพิเศษออกมาบ้าโอ้พอพยาธิกินจนรู้ดีสุดเอาไม่กูใครดีไต่สันเนี่ยลุ่นๆในวัยตุยเนี่ยตุยเด็ดตาบอมาเลยพยาธิกินกองจีไปลงมาบ้าพยาธิกินต้นจีบ้าสมมาไปเป็นลงมาตู้มาลู่อัดต่อมือจีแค่อายุมีกูเลยจวนแล้วเนาะตาเดียวพิเศษออกมาบ้าตู้เล่าเนาะอายุทุกสี่ปีนั่นเลยพยาธิกินกองจี ชาบิเดมาตัวตาตนาดมุบาตัวตัวตัวไต่สันลังคีตชาวนั่นเลยตัวกาบิตัวยาบายตัวแบบนั่นเลยพยายามกินตัวปอนเลยกาบิสอชอดมุบาตัวลูชิมปอนนั่นเลยพยายามกินกองจีบิดมุบาพยายามกินจนรู้ดีสู้สู้ตาวชิมบายดีกูสู้เรดูเอ็มมาจนรู้บุบิวชิงกูจนรู้โอ้ลุกลุกไม่มาเลยอีบุบิวจนรู้บุบิว โบสิสิงโกจันนโรเองโกจันนโรเองโกงาบีดีตัวเลยสิสิงปีเดียตัวกูสู้เลยเองมีตาสุดยาวปอนนั่นเลยยาวสีปอนนั่นเลยกูโดนชิมะกองจีซาเดียตัวโตเซชาวเซเตียซาทองทองต้องมีอะไรต่อสู้เจสุมีอะไรขันได้ยาชิบาเซตุโรลูอัตโตมือจีโกลูเลยพยายามกินเป็นสิ่งปีดอมุบะอี อีตัวเล่ล่าแต่ล่าสินได้ตัวเองปีแม่แต่ตัวปีอะไรที่ประมาณเลยพยาธิกินเป็นสิ่งปีนั้นดอกมุบะพยาธิกินอายาลงมาตั้งในดอกพยาธิบายจันโรยุงจีบายตัวมีตาสุโปมาเลยเกิดดิฉันยาชีวิตตัวมีตาบาดอตัวมีกุเลตติดขันในดอกไอ้ท้าวมีตาสุเตียวสีตัวโปมาเลยกาวจีชาปีตนาดอกมุบะตัวกุเลยานะกะขวาอ่า วันนี้ผมอยากไปนั่งดูมั้งจันนโรสุดท้องเชียงใหม่จันนโรตัวเบี้ยไหมกูสู้เลยเนาะพี่มาโอ้ตัวจันนโรตัวเบี้ยไหมดีเลเบน่าจันนโรคันซายาไปดูเลเบน่าเนี่ยกูพยายามกินจันนโรที่บ้ามามาตั้งไหนบ้างที่เลเบน่าวิธีนั้นเนี่ยกูเลยพยายามกินที่แต่คิดยิ่งชุดดีดูเนี่ยกูโอ้อันนั้นเนี่ยกูเจ้ากินสิ่งที่ทำกันรู้ได้กูรู้ รู้เสียงพี่อ่ะลบไปไหนเนาะพยายามพิบัติจันโรยงจีบาร์ตูเลเบนามะกูมีอันกินเสียงพี่กินไหนเนาะคุยกูพยายามกินไปดองบ้าอีพี่กินยี่พยายามกินยี่เด็ดดีพิเศษบุญด้วยเลยตู้กูตู้ตู้มาบอกมาพยายามกินกาวจีไปดองบ้าปีมาตู้ตู้บอกมาเลยเสร็จเลยปีมาพยายามกินลบไปดองบ้าปุ่งเด็ดดีกองจ้าไหนเนาะอ๋อเมมิคิม พี่นายบุญยันตัวเลยตู้ผมมาเสร็จเลยกองจีไปดองบ้าพาพยาธิกินจันโรเลยดีดีบูดูตามมาดีบูดูจาระไปเต้าจานนี่นะดีเอามาจันโรโอจันตาจินจินจ้าไปมาเสียมูเซ่ลามาพี่ไปตู้โอเสียมูเซ่ดีลาลาจินจาระกับจันโรตินดูตินามยาดีเลยมาเปียมก็เป็นดีมาอากูโลสังกัดอันนั้นลงดาบีตีจินดังโกตีเกดินชินจินดังโกโอตินจ้าเล็กขันขันอยู่ในโนตาเดมิสิ เดี๋ยวสิที่พิเศษลงมาที่จะไปมีเสียมูเซ่บอกมาเลยพยายามที่ตั้งชื่อเราวิ่งเนี่ยเราลงเยอะตู้เยอะไอเดียมูว่าพยายามที่จะเอ๊ะลำเดียมูออกมาตุนตินจานนี่เนาะเอาเสียพิเศษลงมาเสียมูเซ่บอกมาเลยจันโรดีสุดลำบากพยายามที่เอาพยายามที่จันโรดีดีอุสุเรดีเย่ไม่มาเย่ไม่ ตัวนี้คือที่แกอภินิษฐ์ชาติโอนัยตัวชีบายตัวคือที่วุ่นวายชีวิตนาคูคันใจยาไปวุ่นวายคันใจยาไปตัวพอมาเลยพยายามที่จะนั่งรู้ที่บ้ามันมาตั้งในบ้านพยายามที่จะรู้อายาอารมณ์ตัดสั้นในนั้นพยายามที่จะไปตัวยกอันนาคูที่มีอากูพยายามที่จะเล็ดตัวที่เปล่าลิ้นเปล่ากินในนั้นคุณกูพยายามที่จะไปด้านนั้นดูมั้งจะนั่งรู้ที่บ้ามันมาตั้งในบ้านจะนั่งรู้ที่คือที่มา ลาวุฒิวิมาเที่ยวสิยาวยศในใจเราที่ดูที่น่าเที่ยวสิพอมาเลยพยายามที่จะวิ่งนี่ดอกพุ่มยาดอกมั้งนกว่าดอกกูวิ่งอ่ะแม่เด็กๆเขาไม่เสียพอมาเลยกูดูสิน้ำยาปีดอกมั้งกูดูสิลูดูสีดอกมูดอกแต่ดูดี
ဟောပြောတိတိခံခွေဟိုသူကပေးနာတော်မူပါဂျာနာစီတယောက်စီတိုင်းနဲ့ပုံမှာလဲအဲနှုတ်ကပတော်မှာတကယ်ပဲစစ်မှန်တော့ဟောတက်တာကိုရရှိ၍မိမိရဲ့ဟိုကေဒီပိုင်းရှင်ကိုတခင်ယေရှုကိုမိမိရဲ့ကေဒီပိုင်းရှင်နေနဲ့လက်ခံယုံကြည်၍တပါတော်သူများကိုလည်းတက်တည်ခံနိုင်တော့အခွင့်ကိုဟိုတယောက်စီနဲ့ပုံမှာဖျားတခင်ပေးနာတော်မူပါအတုံးချတော်မူပါကျွန်တော်တို့ဒီ ဆုတောင်းတဲ့အခါမှာမပြည့်မဆုံးပါဒါပေမဲ့ဘုရားသခင်ဒီအရာအလုံးကိုဟိုတတ်နိုင်တော်မူသောဘုရားပြည်သည်ပြည့်စုံစေတော်မူသောဘုရားပြည်သည်ကိုကျွန်တော်ယုံကြည်ပါ၏ကျွန်တော်တို့ဒီဆုတောင်းခြင်းကိုသခင်ယေရှုနာမ၌အလုံးယူကြည်စွာရဲ့ဆုတောင်းဆက်ကပ်ပါ၏အဖဘုရားသခင်အာမင် जाते के सेलेक्टेड का काम से के पास से कुछ मार चुनरो आ अलो ये को आया ये को अटे दे तना वो था के से कोई भी सुना बना के को रहे ဒီလာဘူရီရာအတွက်နားလောက်ဆုတောင်းဆက်ကြရအောင်နားလောက်ဆုတောင်းကြပါဗျာကျေးဇူးတင်တဲ့ဒီကနေ့မင်္ဂလာရှိသောနေ့ရက်ပါကိုရောရှင်ဘုရားပြင်ဆင်ပေးတဲ့သာသမီတွေဒီမှာစုဝေးတဲ့ကိုရောထံတော်ကိုတိုးဝင်ပြီးတော့ယခုချိန်မှာဝိပုစီဝေးတဲ့ပဲကျွန်တော်တို့အစာပြုနိုင်တဲ့အတွက်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ် ဆက်လက်ပြီးတော့လည်းယခုကျွန်တော်တို့နှုတ်ကပတ်တော်များချမ်းသာမိဖြစ်တဲ့အတွက်ကြောင့်ကျေးဇူးတော်ကိုအထူးပဲချီးမွမ်းနေလာရောက်ကြသောသူအယောက်ကျေးဇူးတော်ကိုကိုရောရှင်ဘုရားကောင်းချီးပေးပါကျွန်တော်ရဲ့နှုတ်ရှာပါးစပ်ကိုလည်းကိုရောရှင်ဘုရားအသုံးပြုတော်မူပါအလာနဲ့အပြံမတူဘဲနဲ့မိမိတို့အသက်တာမှာတကယ်ပဲတိဆောက်စီရာဖြစ်စီတော်မူပါနှုတ်ကပတ်တော်မျိုးစေ့ကြအပင်ပေါက်ပြီးတော့အသီးသီးနေရသောအခွင့
ရှိဥသာကျွန်တော်ဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းတယ်ဒီနေ့ဒီမှာညီပေါ်မောင်နှမတွေအားလုံးပဲရောက်လာနိုင်တယ်တော်ပဲမယ်လည်းပဲရောက်လာနိုင်တယ်အဲ့ဒီအတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းတယ်ဒီကကိုပါမွေးဆန်တို့ကိုခိုင်တို့လည်းပဲသူတို့ရောက်လာနိုင်တဲ့ဒီဘက်မှာလည်းဒီလိုရောက်လာနိုင်တာကတကယ်ပဲကျေးဇူးတော်ချီးမွမ်းဖို့ဖြစ်တယ်ဘာလို့လဲဆို
ောက်မလာသေးခြင်းလူတွေဝိပုစီဘူးဘုရားကဝိပုကိုပဲပို့စားတဲ့ငါအလိုမရှိဘူးအလိုမရှိတဲ့အခါမှာအမျိုးမျိုးဖြည့်ဆည်းတယ်ဖြည့်ဆည်းတဲ့ကြားထဲကနေကျွန်တော်တို့ဒီမှာရောက်လာနိုင်တာဘုရားရှင်ရဲ့ကျေးဇူးတော်တသက်ကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်ရှိဦးဆိုတော့ပြောချင်တယ်ပေါ့နော်ဒီနေ့ကျွန်တော်တို့နှုတ်ဘတော်အပြည့်ကျွန်တော်တို့မှာခွန်အားယူကြမလဲဆိုတာကိုကျွန်တော်တို့ပြောပြနေပါဆောက်တာကာသာပြန်ပေးဖို့လိုမယ်နော်ဟုတ်ကဲ့အဖက်မှာကြည့်အောင်အဖက်နှစ်မှတစ်ချက်တော့သွားကြည့်အောင်အဖက်နှစ်အငယ်14 15ဆက်6ကိုကျွန်တော်တို့ကပ်ပြီးတော့အဲ့မှာခွန်အားယူကြမယ်လို့နော်မာဒီကော်ရိုဒါအစ်ထဲကွာလေဒါဒီမင်းကောအပေစိုးနိဟုမူကတို့တခင်ဒီငါတို့ဤယဉ်ကျင်းခြင်းအကြောင်းဖြစ်တော်မူ၏ဝိနည်းအထုံးဖွဲ့လို့နေဆက်ဆိုင်တော့ပညာတရားဒီဟုသောယံညိုးဖွဲ့ကြီးအကြောင်းကိုကိုခန္ဓာတော်တွင်ဖေရှားတော်မူသည့်ပိုင်းခြားလူရဲ့ရှိသောစကြ
ကိုပြုတ်ဖြတ်၍လူမျိုးနှစ်စုတို့ကိုတစုတည်းဖြစ်စဉ်တော်မူ၏အကြောင်းမူကယံငိမ့်စေပြီးကိုရောနာကိုလူစုနှစ်စုတို့ကိုလူတင်တုံးတို့ဘုဒ္ဓဖြစ်စေခြင်းအားပြင်ဆင်၍တလုံးတစ်ဝါတည်းဖြစ်ပြီးတော့ထိုလူနှစ်စုတို့ကိုလောကတိုင်းတော်အားဖြင့်ယံကိုတတ်ဖြတ်လျက်ဘုရားသခင်နှင့်မေတ္တာအရပွဲစေမိအကြောင်းဒီဘုရားရှင်နာမတော်ကိုကြည်ပြီးဝင်မှာရှိပါစေ ကျွန်တော်တို့အခုလောကကြီးမှာဆိုတာကချင်းတရားကချင်းဘူကမှာအဲ့လိုကွဲနေတယ်ကျွန်တော်တို့ထင်တာဒါပေမဲ့ကျမ်းစာအရဆိုရင်တော့နှစ်မျိုးပဲရှိတယ်လူမျိုးကမှန်တယ်မဲနာကဘုနာဘယ်မှာအချေစီကချေစီမဲစီလူစီလက်ခစီမင်းအိနဲ့ဟဲ့မနာဆိုဆိုရမထာမဝင်လူမျိုးရဲ့နော်အဲ့ဒါကျွန်တော်တို့အဲ့ဒီလူမျိုးနှစ်မျိုးဆိုတာဘာလဲဆိုတာကိုကျွန်တော်တို့ဒီနေ့လေ့လာကြမှာဖြစ်တယ်လူမျိုးနှစ်မျိုးမဲလိုမ
ye shu phaya pye ne ma yong chi de lu dwe di khmae daw phaya ye yan du bwe hla ye de ye shu som re tonai ma ma som re ma di de khu ha ne ya ya de si ti ni na na ya ဒါကြောင့်ယေရှုကိုမယုံကြည်ဘူးမယုံကြည်ခြင်းဒီအင်မတန်မှအပြစ်ကြီးတာဖြစ်တယ်ဘာဖြစ်လို့ဆိုတော့ခမဲတော်ဖခင်ရဲ့ယံသူဖြစ်တဲ့အတွက်ကြောင့်ဖခင်ရဲ့ယံသူဆိုတာအင်မတန်မှတကယ်ပဲကြောက်ဖို့ကောင်းတာဖြစ်တယ်ဟုတ်တယ်မလားအမမလေးဆုံးမယ်ခရိုင်မှာရှိရှိနေပါလေဒါပေမဲ့ယေရှုခရစ်တော်ကိုယုံကြည်လိုက်တဲ့နေရာနေစပြီးတော့ဖခင်ကယံသူဖြစ်နေမတတ်မှတ်တော့ဖခင်သားအနေနဲ့တ
ကျွန်တော်ကအရင်တော့ကကျွန်တော်ယေရှုခရစ်တော်ဖျားဖြစ်တဲ့ကျွန်တော်မယုံကြည်ခဲ့ဘူးဘယ်လိုခေတ်ဆရာနာဒီမာယေရှုနာဆုံးမယ်လို့ခဏဒီတော့ကျွန်တော်ဒီဖျားရဲ့ယံသူဖြစ်တယ်အရင်တော့ဟုတ်လားမဟုတ်လားဒါလည်းခေတ်မှာထိုးဆုံးမယ်မာအင်္ဂါရနော်အဲ့တော့ယေရှုခရစ်တော်ကိုကျွန်တော်အခု2017မှာတကယ်ပဲကျွန်တော်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလိုက်တဲ့နေရာနေစပြီးဖျားရဲ့ယံသူကနေပြီးယံချင်းချင်းအခွင့်ကိုရမိတ်ဆွေပြန်ဖြစ်သွားတယ်ဖျားရဲ့2017မှာဆရာနာဒီအဲ့တော့ဒီမျိုးမှာလဲလူမျိုးကဘယ်နှမျိုးရှိလဲဘာမျိုးကတမျိုးနမှာလေလူနမှာဘာဘာဘာကိုလေးဟာကျန်စာရနှမျိုးရှိနှမျိုးပဲရှိယေရှုခရစ်တော်ကိုယုံကြည်တဲ့လူမျိုးနဲ့ယေရှုခရစ်တော်ကိုမယုံကြည်တဲ့လူမျိုးဆိုပြီးတော့နှမျိုးရှိတယ်ဒီမျိုးမှာလဲဟုတ်တယ်မလားမမျိုးကတမျိုးနမှာလေဘယ်နှမျိုးကလေးတဲ့ဒီရှိနေဒီတူနာပါလဲနော်အဲ့တော့ယေရှုခရစ်တော်ကိုမယုံကြည်တဲ့လူတွေကဖျားရဲ့ပါလေယန်ယန်သူဖျားရဲ့ယန်သူအပြည့်အများကြီးတယ်အီကယေရှုတနမှာဆုံးရမှာတည်နေဆုံးမယ်ခရစ်တော်ရဲ့ဟဲ့ကျွန်တော်တခုပြောမယ်ယန်သူကိုယ့်ရဲ့ယန်သူတယောက်ဆိုပါဆိုကိုယ်နဲ့မတည့်တဲ့လူယန်သူပေါ့အဲ့ဒီယန်သူတယောက်ကဘလောက်ပဲအကျင့်ကောင်းကောင်းကျွန်တော်တို့ချီးမွမ်းတာကိုယ့်ယန်သူကိုချီးမွမ်းမချီးမွမ်းအဲ့ဒီယန်သူကဘလောက်ပဲအလူပေးပေးကျွန်တော်တို့အဲ့ဒါအဲ့ဒီလူကိုကျွန်တော်တို့အသိမှတ်ပြီးဘာလို့ဆိုတော့ကိုယ့်ယံသူဖြစ်တဲ့အတွက်ကြောင့်မာစီကျွန်တော်လင်းငါ့ဖြစ်နေပါခဲ့အရဲ့ညဘာမီနဲ့ရဲ့ညတမန်စီစီစွတ်တက်လိုပါရဲ့နော်အဲ့တော့ယေရှုခရစ်တော်ကိုမယုံကြည်တဲ့လူတွေဒီဖရာရဲ့ယံသူဖြစ်တယ်ဖရာရဲ့ယံသူကဟဲ့လားအလူဘလောက်ပဲပေးပေးဖရာအသိမှတ်မပြုအာဆုံးရခူဟာနော်ကတော့မာမီယာဒါလည်းပြတ်တော့ဆုံးတယ်ဆုံးမဲ့ခံပေါ်ရဲ့နော်ဖခင်ရဲ့ယန်သူကအယက်မတော့တဲ့ဖခင်အတိမတ်မပြူသူပါသူအယက်မတော့ပါဒါမှမဟုတ်ဖခင်ရဲ့ယန်သူကယန်သူပဲသူပါအခုရဲ့တော့ဖြစ်စီတူပြန်မိလာတဲ့သူတည့်ပြီးအဲ့လားဆုံးမဲ့ခံခဲ့ဆုံးမဲ့လက်ခံလို့နော်နိုင်ငံတစ်နိုင်ငံမှာဥပမာဆိုပါဆိုနိုင်ငံတစ်နိုင်ငံမှာအဲ့ဒီအစိုးရကိုပုံကန်တဲ့အဖွဲ့ဆိုလို့ရှိရင်အဲ့ဒါအဲ့ဒီအစိုးရဘယ်လိုခေါ်ဆိုတပုံမှုခေါ်တယ်ဟုတ်တယ်မလားတပုံမှုတော့တော့တော့ဟဲ့ကေရာရဲ့နာဂရမဲအာဒီကျွန်မကမင်းမင်းကျန်စင်အောင်မလေးရအတမတဆီမကလာဆိုရသေးမနေမှာ
No, tepung sudah ada ya, ya tuh be. Ali tepung nggak di, aci belau be kau nggak soya, aci mah beribu. Ali tepung nggak lampau ini soya gak, cedum mati. Kamu itu tuh yang tuh pilih aja, ada. Tepung ini mah mah ke, yang mana orangnya? Tepung ini. Jadi aku, Yesus kita mau jadi yang tuh be, payah ya tuh be. Ali tuh dia belau be kau nggak tuh, Yesus kita lama kan tuh juga lo, payah ya tuh pilih aja, payah gak bama aci mah beribu. Tidak payahnya yang ni ni cerita tu baru am le. Kira begini, kira nak pernah sombong le, doa nama tu itu milih lah. Yang ni ni, ya Yesus itu, kalau macam ni, lakukan aja ni yang disebut payahnya yang ni tu, yang tu mau tu. Sana ni mana juga Yesus, lain mana tu bawa mami sombong. Banyak juga suruh, cenderung di, ari guna kan nengah dengan nengah mah, ari suya kongkan nengah duri, atau tu yang ni ni baru aso, nengah cakap dia limau ni, ada suya suya kui duri, ada tu. Sebab mak lawas ni kan, kira ada si, ni mesti cakap tu masih di, si di talas ni masih bilam dia ni. Ayo cina kan, nampak ni seti mac cina, lana cakap yo alimun ni le, Yesus kita baru lagi le, yang ni lagi, ayo cina baru lagi le, lana cakap yo alimun lagi. Ayo dia mesu le cina, kau apa begini le, tergebe, aku apa ada dah mac cina ni lana cakap yo Yesus kita aku, tergebe kau ni masih fit nak kena dia tu, payah si mac cina tu ah alimun nak fit le. Sana nak apa ya, di, ni sana nak mac di, tu bahasa mana, tu mana. No, jenar itu jomang ah angin tersebut di celah cici ya. Angin tersebut. Apa dia no? Jamu kan, yang tu pilih api, piat kiri taro, adikkan orang muzon api. Ngaruh di, piat kiri ni, benda ya puji, jesus logo, kaya di mali. Mereka ya kau bima atau doa di kini nombujinku yang aku tahu mesti diasi. Diasi nama rupanya bimbing lah siapa sih? Lo, jangan lupa yang tuh pilih. Yesus kita umur yang jadi dua pada. Yang tuh betul ya yang tuh ni. Kau yang yang tuh. Lo, Yesus kita aku. Yang kita lakukan macam tu sulosi, kemana pergi ni belum ada yang bukan ni. Kira tu, sudah mah, pernah sahaja mah, jangan lupa sepegi tu mah itu. Nampaknya Yesus kita mah yang kita lakukan tu, tapi kalau kita pergi ni, saya macam cemburu, ada di mana, kena buat mah. Tua kata, ni sahaja mah, No, Yesus kita memang. Adik anda Yesus kita ulah kamera kamera ni le, memang dia pun tu yang le. Tapi kalau wujud no pelajar le, adik tu ye terima mahu ni mah pilih. Tuhan ni mah, nenek sombre mah si, nenek mah sena ulah sepesan orang sombre kita ni, nanti itu mah, desa sena mah he, ubatan ni kuku hari ni mah. Ido tiga cawu angin sepuh nase uci ya. Tui lupa cijau no. Abe tu ni, inu kokanadi, piatkin, pisanado muda, wujino di muda, inu tenak cingui, tanshino wujino i, bimam cijau gulga, mimido gu, mimido mapai cijau gulga, mati jau lo, inu di kune wujino muda tu pisau cijau. Piatki payah muda, tino iku kena ni sewinya api. Piatki bungaku tinjasi jalan, no? Ani mah, Yesus kita yoji lekan ni dulu dia terima, tapi si no wino piaga, wina pun dia juga pilih. Dia si nama roh yoji bimbing lah siapa? Mah, ada Yesus untuk apa? Ada aku nama, terus sena muda luku apa? No, tapi si Yesus kita aku mayoji lekan ni dulu dia terima, tapi si no wino piaga ni mama aku. Bagi ada yang terkeluar dari mana kurma, terus asalnya orang lu cedoh ni apa? No, ada cina lu cijau, Yohan, si Lisa Liu dia cakap cijau. Cina tu dia dulu pergi cijau, no?
ตินุดีตินุปะตินุโตมานะมาสินตัจจายตินุอภัยอโลโซเดไล่ตัจจายมานะติชิวซัวมาสะยิลุอัตตะโกตะตอตุผีอีตูไนติสสะเตยะมะชิโตจอกติสสะเตยะไนมะติมะเนตูติมุตะสกาโกเปียวโตอะคามิมิปะกะรีไตเปียวอีมุตะสกาไนจีเนโตตุผี มุตาอีอภะเลยพี่เด้เนาะอะน่ะเยชูคริสต์ตองมะยงจีตูฤดีสาธารณะตาตะมีฤดีเวตะนี้อ่ะเปพะย่าเยียนตูสาธารณะสุดาบาเลยันตูโหดมาพะย่าเยียนตูตูมะยงจีตูฤดีเยชูคริสต์ตองมะยงจีตูฤดีเยแท้ๆมาบะตูก็เจ๊งหมดแหละสาธารณะเจ๊งหมดดาผิดแหละยงเยชูคริสต์ตองยงจีได้ตูฤดีเยแท้ๆมาบะตูเจ๊งหมดแหละตันชินโตวีเนาะพะย่าเจ๊งหมดดาผิดแหละอืมตะโมเยนะอีอีชูนะเฮ้มาตะโปรมา အာအခုကမှာကိနေကိနေကိုစီလို့စင်တော့ဟာဟင်းနေပါနော်အဲ့တော့ကျွန်တော်တို့ဒီမြို့မှာလာတဲ့အခါမှာယေရှုခရစ်တော်ကိုမယုံကြည်တဲ့လူတွေရှိလားရှိတယ်အဲ့ဒီလူတွေဘယ်သူရဲ့ယံသူလဲဖခင်ရဲ့ယံသူယုံကြည်ယေရှုခရစ်တော်ကိုဖခင်အပြင်နဲ့ယုံကြည်တဲ့လူတွေဒီဖခင်ရဲ့ပါလဲမိတ်ဆွေတွေမိတ်ဆွေနော် ကျွန်တော်ကတော့ဒီဆောင်းရယ်မှာအဲဒီတော့ဆောင်းရယ်ကိုကျွန်တော်ကပူစီကတော့တည်နေတာဆိုအကြေဆောင်းရယ်အကနာလေးမှာနော်အဲ့တော့ကျွန်တော်တို့ကဒါဆိုရှိမယုံကြည်သူတွေအဲ့ဒီထဲထဲမှာကဒီစာတန်ရဲ့ဝိညာဉ်ကကျင်းဝတ်တယ်ကျင်းဝတ်တဲ့အခါမှာသူတို့ဒီဖရာရံသူဖြစ်တယ်ဖြစ်တဲ့အခါမှာသူတို့တည်တဲ့အခါမှာဖရာကပဲဟုတ်ချမလဲအငရဲချာမှာသူ့ရံသူ မထားဘူးတော့မငရဲချာတာဒါမဆန်ဘူးဟုတ်တော့ဘာဆောင်းလဲအဲဒီနာကတော့လည်းအာတနက်ကမှာဒါတို့မျိုးပါနော်အဲ့တော့ကြည့်အောင်အဲ့ဒီလူတွေကိုကျွန်တော်တို့ကမုန်းရမှာမဟုတ်ဘူးဘာလို့ရမလဲဆိုတော့တနာရမှာဖြစ်တယ်အဲ့ဒါရှင်ယူဒာတိအငယ်22:3မှာကျွန်တော်တို့ဖတ်ကြည့်အောင်နော်ဘိုက်ချာရဲ့တိတာတိတဲ့တော်ညာရှိ၍အချို့တို့ကိုတနာကြတော့ ကိုကာယနှင့်ညဉ့်ဆုံးပတ်သောအဝတ်ကိုပေးဆက်စုံယူရှာ၍ကြောက်လို့ခြင်းနှင့်တကွာအချို့တို့ကိုမီးနှဲမှကဲဆယ်နှုတ်ကဲတေးကြတော့ဘုရားရှင်နာမတော်ဘုန်းကြီးပြင်မင်္ဂလာရှိပါစေကျွန်တော်တို့သူတို့ကိုမုန်းမမဟုတ်ဘာလို့ပေါ့လဲတနာဖို့တနာဖို့ကောင်းတယ်ဘာလို့လဲဆိုတော့သူတို့တင်ယေရှုခရစ်တော်မယုံကြည်ဘဲနဲ့တေးသွားရင်ဘယ်သွားမှာလဲငရဲသွားမှာတိတဲ့တနာဖို့ကောင်းတာဘာမှမရှိဘူးငရဲ
kini kena buke baby si jodoh sih ya kalau macam masih sah ma atau dengan lagu buka tu atau sama teacher tu no aku cina di mana malah eh cina aku muror eh cina aku tua eh ini malah kau yesus kita aku payah pun eh yang jijah ba cina aku tak kau eh bapak lu kau tu satu lu bapak lu leh tanah tu mau mau tanah tu bapak tu satu lu mau yang jijah na tiga tuan berdua malah ngayen tuan mah, tu lu kau cina tu apa leh apa yang mereka leh tiada, ah media ni kebar eh cina tu aku lai iman lai kau ni dah, ah loga loga cina tu iya leh pasal dia ni iya ni, dah macam ada amal loga ni cina lai kau ni dah, tapi betul tu ye wujud ni cina tu tanah tu lai kau ni dah, pilih. Kalau kita hidup di negara ini, siapa yang sedang cuci? Kalau cina memang tu kau majin ada dia ni kau mohon maril. Yesus itu aku mau cuci, ngayen tuan mah surau. Tergembel yang cinta lah. Rasul Yesus jadi cewek nak kita si Yesus tu mah si sahaja orang nak tahu masih cewek. Yang cinta? Yang cinta, kau pernah ni mah Yesus kan orang yang cinta tu betul loh si, ayat tu lete ibadat mah. Tuh mah tenar dah. Atau naik jono di dalam ini tu yang mana? Melayu tu orang. Si cewek mah senda si cewek cah si kau mana mah si macam apa nak esin lah. Jadi tu, tanah tanah ini masih umi lah, ini lah. Rasul cina dah kumai men. Jadi dulu ni ayat awam, Yesus itu mayuji ayat awam sebab, jadi yang ni so nyimun ini. Cina, nampak ni seti market ini yau, yau ni kau macam cina senar, pasir senar sebab ni. Jadi cina api pernah, tu ni aja orang macam cina aja. Ah, dulu Yesus itu mayuji ayat awam sebab, cina yang ni, yang ni kau macam bima cina ni kau mohon mari cina pergi bima dia mayuji. Mereka no ah di dunia ini ni ada orang macam so, cina ayah suwi, suwi no cina ni dah macam Hongkong juga cina, cina Malaysia Maya ni le, cina pergi ni kau mana macam cina Yesus itu orang Yunani bah, cina pergi apa? Saya macam mana lagi, saya macam aku tu baca nama orang, dia amuk pun lagi, dia lupa ke,
ไอ้นี่โลไส้ปูตาล่ะดิไส้ปูตาล่ะหนูเงยแย่ตัวเราเหมือนสรเอาตีตาได้คําไส้ปูตาล่ะพี่จนเราเนี่ยยงจีจริงจังผิดล่ะครับเข้าป่ะจนเราเนี่ยยงจีจริงมั้ยอ่ะประมาณเนี่ยเนี่ยสิเนี่ยป่ะเนี่ยสิยอมได้สิไม่น่ะมาแต่ว่าอีน่ะตีจีก็บาปลุแล้วสรเราเยซูคริสต์ตัวโกไม่ยงจีเล่มขันกันเนาะเราไม่รู้ว่าเยซูคริสต์ตัวยงจีจักบาโลไม่เปล่าแกว่าเพราะฉะนั้นเรายงจีดูไม่รู้ยงจีดูผิดล่ะพี่สรยิ้มนี่ไหนล่ะไม่ย
်ကျွန်တော်ကိုယ်သူအောင်ကျွန်တော်ကြည့်တာဘုရားမနေ့ကသူအဲဒီခုမတော်အိမ်မှာလဲလာလာပြီးတော့အဲအိမ်ရှိထွက်တော့ကိုရဲ့ခိုင်ကိုတွေ့တယ်ဒါကသူမနေနိုင်ဘူးဘာလို့လဲဆိုတော့အဲ့သူတင်ငရဲသွားမှာလေဒါကြောင့်ယေရှုခရစ်တော်ကသူမယုံကြည်ရသေးဆိုသူပြောတယ်ပြောတော့အဲ့သူကလည်းသူမျက်နှာကိုပေါက်ဖဲ့သွားတယ်နော်ဒါသူ့အတွက်ပဲကျွန်တော်တို့ပြောတာဟုတ်တယ်မလားသူမုန်းတယ်ကျွန်တော်တို့ကဘာလုပ်ရမလဲပြောရမယ်သူမယုံကြည်တင်ပြဲသွားမှာလေငရဲသွားမှာလေနော်သူတို့သနာလို့ပြောတာဖြစ်နော်အဲ့ဒါကတော့ဘာမှအဲ့ဒီဘာမှအဲ့ဒီဘာမှအဲ့ဒီဘာမှชีเรียชาวไอ้พวกเป็นงานเลยสมมุติว่าอันฉันเนี่ยโหดอีละကျွန်တော်တို့ယုံကြည်လာလို့ရှိရင်ငြိမ်းမနေနိုင်ဘူးเนาะအဲဒီကျွန်တော်တို့ကိုရီးယားမှာဒီဆီယာမတ်တယောက်ကသူကယေရှုခရစ်တော်ကိုလက်ခံယုံကြည်လိုက်တဲ့အခါမှာသူစဉ်းစားတယ်ဒီပဝန်းကျင်မှာယေရှုခရစ်တော်ကိုမယုံကြည်တဲ့လူတွေအများကြီးရှိတယ်ရှိတဲ့အခါမှာအဲ့လူတွေတည်ငြဲသွားမှဆိုတော့သူတွေ့ရတဲ့အခါမှာသူမနေနိုင်ဘူးဒီတော့လိုက်ပြောယေရှုခရစ်တော်အကြောင်းပြောတယ်ပြောတော့အစိုးရသူ့ကိုဖမ်းတယ်ဖမ်းပြီးတော့ထောင်ချတယ်ဒါကိုရီးယားကဘာမှမပြောမနေဘူးယေရှုခရစ်တော်ကဘာမှမပြောကိုရီးယားကဘာမှမပြောအော်ခါလာဝိုင်းဆိုပြီးပါအကြီးပါမင်းဒီအစိုးရကတော့တော်တော်တော်ဒါနဲ့သူထောင်ထဲကြာတော့ထောင်ထဲရောက်တော့လဲသူပါလို့လဲဆိုအဲ့ထောင်သူနဲ့အတူထောင်ကြတဲ့လူတွေကသူကယေရှုခရစ်တော်ကိုယုံကြည်ဖို့လိုက်ပြောတယ်ပြောတော့အဲ့ဒါနဲ့အစိုးရကနေပြီးတော့အာဒီတော့ထောင်ချတာတော့မှလိုက်ပြောရမလားဆိုပြီးတော့ပါလို့လဲဆိုရှာဖြတ်တယ်ကျွန်တော်ကတော့ထောင်ကိုခေတာတော့ထောင်ဟုတ်တယ်အခုတော့ဘာလဲဆိုတော့ကိုယ်ကအစိုးရကမှမြင်မဲ့ထောင်လို့အတူတူနော်ရှာဖြတ်လဲ तू อ่ะအငြင်းမနေနိုင်ဘာလို့ဆိုတော့ तू မပြောရင် तू တွေငရဲသွားမယ်ဆိုတော့ तू ပြီးတော့အငြင်းမနေနိုင်မငြင်းနိုင် तू လက်ဟန်ချီရနဲ့ပြောတာအဲ့ဒါလဲ तू တွေပြောင်းလဲတယ်နော်ဘာအတီအုတ်တူတူပြင်နာအတီအခုလဲဘာဟေးပနာခုခုကတစီနေတော့နော်အခုလဲကျွန်တော်ငြင်းမနေနိုင်ငြင်းမနေနိုင်နေ့တိုင်းမှာကျွန်တော်ခုကိုပြောတယ်ဒီနေ့တော့ငါယေရှုခရစ်တော်အကြောင်းဘယ်သူမှမပြောရသေးငါအိတ်ပြောပါမလားမသိဘူးဘာလို့လဲဆိုတော့ကျွန်တော်လူတွေကိုတနာတယ် तू တို့မယုံကြည်ရင်တနေ့ကြာငရဲသွားမှာအဲ့ဒါကျွန်တော်ငြင်းမနေနိုင်ကျွန်တော်ကဆရာနာပါအစီအစီအိုက်ကိုတော့ရန်မှာပုံကြော်ရင်းအကျွန်တော်ကတော့ကျင်းသေးတယ်ကျွန်တော်ကတော့ကျွန်တော်ယုံကြည်ပြီးသားကျွန်တော်ယေရှုခရစ်တော်လက်ခံပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်သေရင်ကောင်းကင်ဘုံသွားမှာဆိုကျွန်တော် 100% ကျွန်တော်ယုံကြည်တယ်ဒါမှလည်းကြံတဲ့လူတွေကိုလည်းအဲ့လိုမျိုးဖြစ်စေချင်တယ်တယောက်မှဂျမကရက်စီချင်ဘူးအားလုံးကျွန်တော်သွားတယ်လို့ပဲသွားစေချင်တယ်ကျွန်တော်ကအစီအစီနဲ့ကြောက်ရည်လည်းမဟုတ်ဘူးတကယ်ပါပဲနော်ဒါကြောင့်မို့ကျွန်တော်တို့ပြောရမှာဖြစ်တယ်တကယ်ယုံကြည်ငြိမ်းမနေနိုင်ဘူးပြောဖို့ပြောတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်အတ္တမှာကျွန်တော်မငြိမ်းငြိမ်းမနေနိုင်ဘူးကျွန်တော်ပြောတာဖြစ်တယ်ကြည့်ရတယ်နော်ဒီချိုးကဲဒီတော့ကျွန်တော်တို့ကြည့်ရအောင်ယာကုပ်2:26ကိုတစ်ချက်တော့ကြည့်ရအောင်ဟာတွေ့ကျွန်တော်တို့အတူတူဖတ်ကြည့်ကြအောင်နော်ဝိညာဉ်နဲ့ကင်းတော်ကိုသည်အသေးဖြစ်တကယ်ဆိုအကြည့်နဲ့ကင်းတော်ယုံကြည်ခြင်းသည်အသေးဖြစ်၏တဲ့နော်ဝိလူခနာကမဝိညာဉ်မရှိတော့ဆိုအဲ့သူကလူသေးလို့ခေါ်တယ်။အမမနိကလောခုနကဟဲ့မမလေးလက်ကျွန်တော်ဘာတော့မှမဟင်းတဲ့ဒီဆဲ့။ကဲယေရှုခရစ်တော်ကိုအဲ့လားမယုံကြည်ငရဲသွားမယ်ဆိုတာကျွန်တော်တို့သိတယ်။အဲ့ဒါကိုယုံကြည်တယ်ဆိုရင်ငြိမ်းမနေတော့အကျင့်ပါလာတယ်။အကျင့်ကပါလဲဆိုတော့လူတွေကိုလိုက်ပြီးတော့မလုပ်တော့မလဲ။ပြောတော့မလေးအဲ့ဒါကိုပြောတာ။ဆရာမလေးပါဆရာမလေးနဲ့ဒီယေရှုမှာနဲ့那么特别的啊，有什么嘛的需要呢？是，那现在主要是讲嘛，什么年龄的吧，年纪的现在。大家不要见到这股标准呢，个个个偏三十八，偏这个呗，也许会到个这个有机的，来看呢，是不是啊？进八了嘛，八进的时候，努力被那些专门出来，见到都对的，人们的那个，我讲标了，过来嘛标五，你那边年龄的时候，个这个没有机的都偏的出来，个个个偏比较三十八左右。啊，这边有没有啥子呢？比年龄呢？ဒီမှာပြည်မဲ့ဆိုင်ရဲ့စမတူဒီရောပြည်ရောနမ
ဲ့ဒီကအာကျွန်တော်တို့ဖတ်ကြည့်ကြယောဟန်15အငယ်16 19တခြားတော့ဖတ်ကြည့်ရအောင်လောကီလောကီသားတို့သည်တင်းတို့ကိုမုန်းလီတင်းတို့ကိုမမုန်းမီငါ့ကိုမုန်းကြသည်ကိုတိမတ်ကြလောတင်းတို့သည်လောကီနှင့်ဆက်ဆံသည်လောကီသားတို့သည်မိမိတို့နှင့်ဆက်ဆံသောတင်းတို့ကိုချစ်ကြလိမ့်မည်တင်တို့သည်လောကီနှင့်မဆက်ဆံလောကီထဲကငါရွေးကောက်တော်သူဖြစ်သောကြောင့်လောကီသားတို့သည်တင်တို့ကိုမုန်းကြ၏တဲ့เนาะအဲ့တော့ကျွန်တော်တို့ကယေရှုခရစ်တော်အကြောင်းကိုလိုက်ပြောတဲ့အခါမှာလူတွေကကျွန်တော်တို့ကိုဘာလုပ်ကြလဲမုန်းကြတယ်ကျွန်တော်တို့ကိုမမုန်းခင်မှာဘသူ့ကိုပုံရင်မုန်းတယ်အဲ့ယေရှုခရစ်တော်ကိုမုန်းတာဖြစ်တယ်မာမာပေးရှင်ယေနာဆုံးမြတ်ကဲမာယေနာစစ်ပြီးတော့ဒါပေါ်စတီလက်ပြတော်မှာစစ်ပြီးဆုံးမြတ်နော်အဲ့တော့တချို့အိမ်တွေမှာကျွန်တော်ယေရှုခရစ်တော်အကြောင်းသွားပြောတယ်တချို့ကလက်မခံဘူးအဲ့လက်မခံတာဒီကျွန်တော်ကိုလက်မခံတာဘို့ဘသူ့ကိုလက်မခံတာလဲယေရှုကိုလက်မခံတာဒါဆိုသူ့ကိုဘာတော့အောင်လဲသနာသူ့တိမ်မဲသွားမှာလဲငရဲသွားမှာမာမဲပေချက်ချူပြည့်စုံနာဒီတော့ဒီတော့ဘုခေအဲ့ဒီတော့မှဒီပြောင်းလဲရေးဆုံးတဲ့ဘုရားအဲ့ဒီကြည်ရောစီရ။နော်ယေရှုခရစ်တော်ကိုယုံကြည်တဲ့လူတွေဒီဖျားသားဖြစ်တယ်မယုံကြည်သေးတော့သူတွေဒီစာတန်ရဲ့သားသမီးတွေဖြစ်တယ်။အာဘယ်တော့ယေရှုနမအဲ့ဒီယေရှုကမှတော့ဆုံးမယ်အခုတော့မှဒီတော့မှတော့ခင်ဗျကမှဖို့တော့နော်ယေရှုခရစ်တော်ကိုမယုံကြည်လက်မခံသေးတဲ့လူတွေဒီဖျားအမြင်မှာလောကီသားပဲသူတို့ကဘာမှမဟုတ်ကျွန်တော်တို့ဒီဖျားသားနော်မယုံကြည်သေးတဲ့လူတွေဒီဘယ်သူလဲလောကီသားကျွန်တော်တို့ကလောကီသားကဲ့သို့နေဖို့မဟုတ်ဘူးယေရှုခရစ်တော်ရဲ့ကောင်းမြတ်ချောင်းကိုကျွန်တော်တို့ပြောရမှာဖြစ်တယ်သူတို့ကိုတနာတော်အဖြစ်ပြောတော့သူမပေတေတောဆုံးမကူလောကေပေဟိုသူပြေစနာစေမနီဘောဟဲဒီမေချိုဒီဟဲယောဟန်12ကိုတစ်ချက်တော့ကြည့်ရအောင်တို့ကိုလက်ခံသမျှသောသူတည်ဟူသောကိုရောကိုယုံကြည်သောသူတို့အားဘုရားသခင်၏သားဖြစ်ရသောအခွင့်ကိုပေးတော်မူ၏ယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့ဆိုဘုသူသားဖြစ်သွားလဲဘုရားသားဖြစ်သွားတာเนาะယေရှုခရစ်တော်မယုံကြည်ဘူးဆိုရင်ဘုသူသားလဲသာသနာရဲ့သားသမီးတွေဖြစ်တယ်เนาะအာကျွန်တော်ကဒီလိုပဲပါဟဲ့ကျွန်တော်ပြန်ယေရှုနာမတော်ဆုံးမှာအခုလောစီယာပြည်မှာတော်ခင်းမှာပါတယ်เนาะအခုဒီမှာတစ်ချက်တော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ရအောင်ကဲဒီအဖတ်ကြော်နှစ်ကောနော်နှစ်ကောကိုရိတ်ဒုတိယစာဆောင်အခန်းကြီး5အငယ်20ကိုကျွန်တော်တို့ဖတ်ကြည့်အောင်နော်တို့ကြောင့်ငါတို့ဒီခရစ်တော်ဤတန်တမန်ဖြစ်ကြ၏ဒီတော့ဒီယဉ်ကျေးရွေးဘုရားသခင်နှင့်မိတ္တာရာဖွဲ့ကြသောဘုရားသခင်သည်ငါတို့အားဖြင့်သောသောသိဆောင်တော်မူတကယ်သို့ငါတို့သည်ခရစ်တော်၏ကိုစားဖြစ်၏သင်တို့ကိုတောင်းပန်သိဆောင်ပါ၏တဲ့နော်ကျွန်တော်တို့သည်ဘုသူ့ရဲ့ကိုစားလဲခရစ်တော်ရဲ့ကိုစားတန်တမန်တန်တမန်ဆိုတာသိလားတန်တမန်ဆိုတာသိလားတန်တမန်ဆိုတာပါလဲဆိုတော့နိုင်ငံတနိုင်ရဲ့ငံရဲ့ကိုစားပြီးတန်ယုံနေရှိတယ်အမ်ဘက်စီမှာအဲ့ဒီမှာဟိုလူကြီးပေါ့အရာရှိအဲ့လိုမျိုးဖြစ်တယ်နည်းနည်းပါလို့နိုင်ငံတနိုင်ငံရဲ့ကိုယ်စားအမ်ဘက်စီလေးတည်တယ်မှာတန်ယုံအဲ့အဲ့အမ်ဘက်စီမှာလူကြီးရှိတယ်မလားအေးအဲ့ဒါသူဒီနိုင်ငံတနိုင်ငံရဲ့ကိုယ်စားပြုဥမာအမေရိကန်တန်ယုံမှာအရာရှိဆိုရဲအဲ့ဒီလူဒီအမေရိကန်နိုင်ငံရဲ့ကိုယ်စားပြုဖြစ်တယ်အဲ့ဒါဘာပြောချင်တာလဲဥပမာဆိုရင်အေးအဲ့ဒါကိုပြောတာငါတို့ဒီကောင်းကင်နိုင်ငံရဲ့ကိုယ်စားယေရှုခရစ်တော်ရဲ့ကိုယ်စားပြုတန်တမန်ဖြစ်ဖခင်ကရွေးကောက်တာလေဩအခင်းနာမပင်ဘောဘီသူဒါယေရှုဘုခေဘီသူရဲ့ဒါမှမေးကြည့်သူရှိရဲ့နော်နော်အဲ့တော့ယေရှုခရစ်တော်ကျွန်တော်တို့ဒီကောင်းကင်နိုင်ငံရဲ့ပါလဲတန်တမန်ပြန်ပြောမှာနော်ကျွန်တော်တို့ကပါလဲကောင်းကင်နိုင်ငံရဲ့တန်တမန်ဟုတ်တယ်မလားပေထိုမမောခုတကီမကေတူပါဟဲ့တတမိုင်းမမကေတူပီမစလုံးထုတ်ခုနော်ပါလဲဟုတ်တယ်မလားဖယားကကျွန်တော်တို့ကိုခန့်ထားတာအမဆမ်ရက်နော်စတန်ဒတ်တပီပါဟဲ့နော်ဘာပြောဖို့လဲဆိုတော့ယေရှုခရစ်တော်အကြောင်းပြောဖို့ဖြစ်တယ်အာဒီဟိမလေးရာဒီဟိယေရှုကေဗာဟုတ်တယ်မလားကျွန်တော်တို့ဒီလိုရှိတယ်နိုင်ငံတနိုင်ငံမှာအဲဒီတန်ယုံတွေရှိတယ်အမေရိကန်တန်ယုံမြန်မာနိုင်ငံမှာဆိုအမေရိကန်တန်ယုံရှိတယ်အဲ့တန်ယုံကဒီတန်အမတ်ကိုလက်မခံဘူးဆိုအဲ့တဲ့နိုင်ငံလို့ငင်းပယ်တာနဲ့အတူတူပဲမာတော်စီမာမြေတည်းမြေစက်လာမာမာမေကေတူစကနာဝကေအာဂရန်နေဒီလိုတော့နည်းလက်ခါလို့မာအာအစနောနည်းလက်ခါလို့ပေါ့နော်ကျွန်တော်ဒီယေရှုခရစ်တော်ရဲ့ကိုစား
เนาะก้าวเกณฑ์နိုင်ငံရဲ့ပါလဲတန်တမှန်ဖြစ်တယ်ကျွန်တော်ကိုညင်းပယ်လဲဆိုပြီးပါကိုညင်းတာနဲ့တူတယ်အဲယေရှုခရစ်တော်ကိုညင်းတာနဲ့တူတယ်ကောင်းကင်နိုင်ငံကိုညင်းတာနဲ့တူတယ်ငရဲသွားမယ်လို့ပြောလိုက်တာနဲ့အတူတူပဲတော်ဆန်းပြီးဆုံးလိုက်ဒီကနာပြီးမှမင်းတို့အာမာတာတမားဖြစ်ကြရဘေးရှိုးစီနဲ့ဆုံးလိုက်ကနေစဉ်းစားတော့မှာဒီအင်္ဂိတာမဆုံးလည်းဆုံးလည်းလမ်းလို့ပေါ့ခဲ့အဲဒီလိုပြောလို့ကျွန်တော်တယောက်တည်းဘုရားကတန်တမာခန့်ထားတာမဟုတ်ဒီကဥဆိုးတဲ့ဦးလည်းဘုရားကခန့်ထားလားခန့်ထားတယ်ဥရဲဝါခန့်လားခန့်တယ်ဒေါ်ဘဲမဲဝါခန့်လားခန့်တယ်အားလုံးအတူတူပဲဟုတ်တယ်ဆက်တော့လည်းဟောရဲဆမ်မဲဆမ်မဲချက်တာဘူးလို့ပြောနေတယ်ဒါကြောင့်ကျွန်တော်တို့တန်တမာဆိုတာတန်မအလုံးလောက်အောင်ဘသူနဲ့ငင်းငင်းရအောင်ကျွန်တော်တို့ကပြောရမှာလေဘုရားနဲ့ငင်းငင်းရဖို့အတွက်ပါဘသူ့ကိုလက်ခံရမှာလေယေရှုခရစ်တော်ကိုပါလေယုံကြည်လက်ခံမှာဘုရားရဲ့နဲ့ငင်းကြရင်ရမှာဖြစ်တယ်ကျွန်တော်တို့ကဘုရားကိုစားတန်တမာနေဖြစ်တယ်ဘာမှစိတ်ကြကြစရာမလိုကျွန်တော်တို့ငင်းရင်ဘုသူ့ကိုငင်းတာလေယေရှုအဲယေရှုကိုငင်းတာကောင်းကင်နိုင်ငံကိုငင်းတာနဲ့အတူပဲကောင်းကင်နိုင်ငံကိုစားပြီးဟုတ်တယ်မလို့နော်ဒါကြောင့်မလို့ကျွန်တော်တို့အယောက်ချင်းစီတိုင်းကိုနော်ဒီကလူတွေအယောက်ချင်းစီတိုင်းကိုဘုရားကတန်တမာဖြစ်နဲ့ခတ်ထားတယ်ဆိုတာသိဖို့လိုတယ်နော်ဒီနေ့ရှင်ရမဆုံးတဲ့တာအတော့ငါကပြန်မှမေးတာတမမှာပါဟဲ့ကျွန်တော်ရရအောင်။ဟုတ်။နော်ဒါဆိုရင်ဒီနေ့တော့ကျွန်တော်ပဲနော်ဖရာကောင်းကြီးပြေးပါသေးနော်။ဆုံးမစစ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 
ဒီတိုင်းတန်တော်သူရခုချင်းကတည်ပြီးရှိသည်များကိုလွတ်လဲ့ပြီးဆရာရဲ့ကောင်းပါအမေကျွန်တော်တို့ဒီတော့ဘုရားအဆုံးတကြမင်းပါဗျာကျေးဇူးတင်တဲ့ဒီကနေ့ဘုရားရှင်ဘုရားပို့ဆောင်ပေးကြပြီးဒီမှာယုံကြည်သူညီကောင်မောင်နှမတွေ စွေရည်ရဲ့နှုတ်ဘတော်များကျမ်းနာရသောအခွင့်ကျွန်တော်ဝိပုစီဝေအစလည်းအဆုံးဒီကိုရရှင်ပြကောင်းမွန်စွာဖြင့်ပြည့်မြောက်နိုင်ရသောအခွင့်အတွက်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ဒီနေ့လာရောက်ကြသောသူအရောက်ချီးစွတ်တိုင်းကိုကောင်းချီးပေးပါအလာနဲ့ပြန်မတူဘဲနဲ့ဒီနေ့ကျမ်းနာသွားတဲ့နှုတ်ဘတော်ပေါ်မှာတကယ်ပဲမျိုးစေ့ကြပြီးအပင်ပေါက်အသီးသီးနိုင်ရသောအခွင့်ကိုရရှင်ပြ ပြင်ဆင်ပြီးတော့ပေးသနာတော်မူပါကျွန်တော်တို့ပတ်ဝန်းကျင်မှာမယုံကြည်သေးသောသူတွေရှိတယ်ဆိုရင်ကျွန်တော်တို့အယောက်ချင်းစီတွေအတိုင်းကိုပြောဖို့ရာအတွက်တန်တမာဖြစ်တဲ့ရွေးကောက်ထားတယ်ဆိုတာကိုလည်းကိုရရှင်ပြကျွန်တော်တို့ရဲ့ဉာဏ်မျက်စိကိုဝိစေတော်မူပါကျွန်တော်တို့ယုံကြည်ခြင်းအပြင်ရောက်စီတိုင်းကိုတနာတော်အပြင်ဝိညာဉ်တွေကိုချစ်ပြီးတော့ယေရှုခရစ်တော်အကြောင်းကိုပြောကြားနိုင်ရသောခွင့်ချင်န
ဒီစောစပ်ပြီးတော့တော့ပေါ်မှာကေတချင်းဤဝိရိတရားကိုဝင်ငါနိုင်ဖို့ကိုတော့သူတို့ကိုခပိရတဲ့ကြောင့်လည်းအရင်ချင်းပေးပါအစစချင်းရှိပါနဲ့လူတွေကတရားရှိဖို့ကြောင့်လည်းဟောပြမိကြသူတို့တတ်တဲ့ကိုလည်းစကအနမာရဖပြမလဲဒီတော့လည်းဆရာစတုပမာလဲကောချစ်ပြေမှာဒီထက်မကလည်းလူတွေကတရားရဲ့ပို့ကြောင့်လည်းငါကစလူတွေဇာနာပို့ကြောင့်သူ့ကိုလည်းကောချစ်ပြေမှာပါဒီမှာကိုချင်းမှာအဝိဖြစ်အစစပြီးတဲ့ခါမှာ